တော်ရဲ့မီယိုနေယာတူကိုတော်တယောက်တည်းပဲကင်နိုင်တယ်လို့ထင်နေသေးတာလားတကယ်တော့ဒီတူကိုကင်နိုင်ခဲ့တဲ့ဇက်ကောင်တွေကတင်ထင်ထားတာလည်းအများကြီးပိုများပါတယ်ဒီထဲမှာလူဆိုးတွေမကပါဖားတစ်ကောင်တော့ပါနေပါတယ်မင်္ဂလာပါ brother တို့ကျွန်တော်ကတော့ပိုင်တော်တူပါဒီနေ့ဗီဒီယိုမှာတော့မာဘယ်ကောမင့်တွေကတော်ရဲ့အမခန်းမီယိုနေယာတူကိုကင်နိုင်ခဲ့တဲ့ဇက်ကောင်တွေအကြောင်းပြောပြပေးသွားမှာဖြစ်ပါတယ်ဘသူတွေကတကယ်ထိုက်တန်လို့ကင်နိုင်ခဲ့တာလေဘသူတွေကလဲကွမ်းနဲ့ကင်နိုင်ခဲ့တာလဲဆိုတာကိုတယောက်ချင်းစီစိတ်ဝင်စားကြအောင်ပြောပြပေးသွားမှာဖြစ်ပါတယ်ဗီဒီယိုမစနိုင်ခင်မှာဒီလိုမာဘယ်နဲ့စူပါဟီးရိုးအကြောင်းအရာတွေကိုဆက်လက်ကြည့်ချင်တယ်ဆိုရင်တော့ကျွန်တော်ရဲ့ channel လေးကို like နဲ့ subscribe လေးလုပ်ထားပေးကြပါဦးကဲစလိုက်ကြရအောင်မီယိုနီယာ2ရဲ့မူလအကြောင်းမာဘယ်ကောမစ်ထဲကအင်အားကြီးစူပါဟီးရိုးတော်ဟာစကန်ဒီနေဗီးယားဒိုင်နာရီကိုအခြေခံထားတဲ့ဇာတ်ကောင်တစ်ယောက်ဆိုတာလူတိုင်းနီးပါးသိကြပါတယ်နော်တဲ့ဒန်နာရီတွေထဲမှာလည်းတော်မှာသူ့ရဲ့နာမည်ကျော်မီယိုနီယာ2ရှိပါတယ်ဒီသူဟာပြစ်လိုက်ရင်ပြစ်မှတ်ကိုမလွဲမရှောင်ထိနိုင်ပြီးတော့ကင်တဲ့ပိုင်ရှင်စီကိုလည်းအမြဲပြန်လာနိုင်တဲ့ထူခြားတဲ့လက်နက်ပါတော်ဟာဒီသူကိုအသုံးပြုပြီးတော့မိုးကြိုးနဲ့လျှက်စီးတွေကိုလည်းထိန်းချုပ်နိုင်ပါတယ်ဒါပေမဲ့ဒီတူရဲ့ရေးကြီးဆုံးချက်ကတော့အလွန်လေးလံတဲ့လက်နက်ဖြစ်နေတာပါတက်ရှိဘသူမှဒီတူကိုမမြောက်နိုင်ပါဘူးတခုတည်းတော့ချွင်းချက်ကတော့အိုဒင်ကဒီလူဟာတူကိုကင်ဖို့ထိုက်တန်တယ်လို့ယုံကြည်တဲ့အချိန်ပဲဖြစ်ပါတယ်တကယ်တော့မူရင်းကောမစ်တွေထဲမှာဒီတူကိုကင်နိုင်ခဲ့တဲ့ဇက်ကောင်တွေကကျွန်တော်တို့ထင်ထားတာထက်ပိုများပါတယ်အခုတော့အဲ့ဒီဇက်ကောင်တွေကိုတယောက်ချင်းစီပြောပြပေးသွားမှာပါကပရီမေရီကနောက်ဆုံးဖန်ချာရုပ်ရှင်ကိုကြည်ဘူးတဲ့သူတွေဆိုရင်တားနှုတ်နဲ့သူ့ရဲ့စစ်တပ်ကိုစူပါဟီးရိုးဖွဲ့ကနောက်ဆုံးမှအနိုင်ယူသွားတဲ့ကြီးကျယ်ခမ်းနားတဲ့တိုက်ပွဲကိုတေချာမှတ်မိကြမှာပါဒါပေမဲ့အဲ့ဒီနိုင်ရတဲ့အခိုက်အတန့်မတိုင်ခင်မှာပိုပြီးစိတ်လှုပ်ရှားစရာကောင်းတဲ့မြင်ကွင်းတွေအများကြီးရှိခဲ့ပါတယ်အဲ့ဒီတည်းကအမတ်ရစရာအကောင်းဆုံးမြင်ကွင်းတစ်ခုကတော့ဒီမြင်ကွင်းပဲဖြစ်ပါတယ်တားနှုတ်ကတော်ကိုတိုက်ခိုက်ပြီးတော့လှုပ်ရှားလို့မရအောင်လဲကျသွားစေပါတယ်အဲ့ဒီချိန်မှာတော်ဟာတိမ်မဲ့ချိန်တွေထိရောက်နေတယ်လို့ပဲဖြစ်ပါတယ်ဒါပေမဲ့ရုတ်တရက်တက်တိရှိတဲ့ကပရီမေရီကပေါ်လာပြီးတော့တော်ကိုကယ်တင်လိုက်ပါတယ်သူကယ်တင်နိုင်ခဲ့တာကလည်းမီယိုနီယာ2ရဲ့အကူအညီနဲ့ပါအဲ့ဒီချိန်မှာကပရီမေရီကဒီတူကိုကင်ဖို့တကယ်ထိုက်တန်သူဖြစ်ကြောင်းတက်တည်ပြနိုင်ခဲ့ပါတယ်ဒီလိုဖြစ်ရကရုပ်ရှင်ထဲမှာလည်းမဟုတ်ဘဲနဲ့ကောမစ်စာအုပ်တွေထဲမှာလည်းဖြစ်ခဲ့မှုပါတယ်အဗန်ဂျာဆောင်းပါရုပ်ရှင်ကားတကားဖြစ်တဲ့အေဂျော့အာထွန်ထဲမှာစတီဗ်ရောဂျာကဒီနှစ်ပြားလက်နက်ကိုမြောက်ကြည့်မှုပါတယ်အဲ့ဒီမြင်ကွင်းကတော့ဟိုက်ဒရာကိုဖျက်ဆီးနိုင်ခဲ့တာကိုအောင်ပွဲခံတဲ့ပါတီတစ်ခုမှဖြစ်ခဲ့တာပါအဲ့ဒီပါတီပွဲမှာအဖွဲ့ဝင်အားလုံးပျော်ရွှင်နေကြပါတယ်ဟော်အားရတော်ရဲ့သူအကြောင်းကိုပြောနေကြတာဟာရန်သူတွေကိုချောက်ဖို့ဖန်တီးထားတဲ့ပုံမြင်တစ်ပုဒ်ပဲဆိုပြီးတော့လောင်ပြောခဲ့ပါတယ်အဲ့ဒီနောက်တော်ကဟော်အားကိုဒီတူကိုမြောက်ကြည့်ဖို့ဖိတ်ခေါ်လိုက်ပါတယ်ဟော်အားကလည်းစိတ်ပါလက်ပါလက်ခံပြီးတော့မြောက်ကြည့်ခဲ့ပေမဲ့မအောင်မြင်ခဲ့ပါဘူးလူတိုင်းကြိုက်တဲ့တိုနီစတာကလည်းသူ့ရဲ့အားကောင်းတဲ့အိုင်ယွန်မန်လက်အကူကြီးနဲ့မြောက်ကြည့်ခဲ့ပေမဲ့မအောင်မြင်ခဲ့ပါဘူးအဲ့ဒီချိန်မှာတဦးတည်းတော့ဒီတူကိုနည်းနည်းလေးရွေးနိုင်ခဲ့သူကတော့ကပရီမေရီကပဲဖြစ်ပါတယ်ဗီရှင်အခုနောက်ထပ်ပြောမဲ့သူကတော့အဗန်ညာဖွဲ့တွေကအင်အားကြီးဆုံးဇက်ကောင်တွေထဲကတယောက်ဖြစ်ပါတယ်သူကတော့ဗီရှင်ပါဗီရှင်ဟာမိုင်းစတော့အသုံးပြုပြီးတော့တော်နဲ့တိုနီစတာတို့ရဲ့ကိုကြီးနဲ့ဖန်တီးထားတဲ့ Android တယောက်ဖြစ်ပါတယ်အေဂျော့အာထွန်ရဲ့မြင်ကွင်းကိုကြည့်ရင်ဗီရှင်ဟာတော်ရဲ့တူကိုအားမဆိုင်ပဲနဲ့လွယ်လွယ်ကူကူမြောက်နိုင်တဲ့ထိုက်တဲ့လူတယောက်လို့မြင်ရပါတယ်တူဒီလိုမြောက်ပြလိုက်တဲ့အချိန်မှာအဗန်ညာဖွဲ့ဝင်တွေကစကားတော့မပြောနိုင်တော့အံ့အားသင့်သွားကြပါတယ်ဒါပေမဲ့အချို့ပရိသတ်တွေကတော့ဒီမြင်ကွင်းတစ်ခုတည်းနဲ့ဗီရှင်ဟာမီယိုနီယာရဲ့မော်ဆွမ်းအားတွေကိုတကယ်အသုံးပြုနိုင်တယ်လို့မဆိုနိုင်သေးဘူးလို့ညင်းကြပါတယ်။ဘာကြောင့်လဲဆိုတော့အဲ့ဒီမြင်ကွင်းမှာဗီရှင်ကဒီလက်နက်ရဲ့မော်ဆွမ်းအားကိုအသုံးပြုခဲ့တာမရှိလို့ပါ။ Jane Foster မာဘယ်ကောမစ်တွေအရ Jane Foster တော်ရဲ့ပထမဆုံးလူသားအင်ဂျင်ဖြစ်တဲ့ဒေါက်တာဒေါ်နယ်ပလေးရဲ့လက်ထောက်တစ်ယောက်ပါ။သူမကဒီစူပါဟီးရိုးကိုလည်းချစ်မြတ်နိုးနေသူတစ်ယောက်ဖြစ်ပါတယ်။ဒါပေမဲ့လူတိုင်းမသိကြတဲ့ချက်ကတော့နောက်ပိုင်းကောမစ်တွေထဲမှာ Jane Foster ကိုယ်တိုင်တော်ဖြစ်လာခဲ့တာပါ။အိုဒင်ကသူ့သားကိုတာမန်ဆရာဝန်တစ်ယောက်ဖြစ်နယူးယောက်မှာနေထိုင်စေပို့လိုက်ပြီးတဲ့နောက်ဒီအခြေအနေဖြစ်လာတာပါဒါပေမဲ့ပြဿနာတစ်ခုရှိပါတယ်အဲ့ဒီချိန်မှာဂျိမ်းဖော့စတာဟာကင်ဆာရောဂါကိုတိုက်ဖြတ်နေရပြီးတော့ကင်ဆာကုသမှုလည်းခံယူနေရပါတယ်မီယိုနီယာ2ရဲ့မော်ဆွမ်းကသူမရဲ့ကုသမှုကြိုးတက်ရမှုတွေကိုပယ်ဖြတ်တယ်လို့ဖြစ်စေပါတယ်အဲ့ဒီလိုနဲ့သူမရဲ့စူပါဟီးရိုးဘွားဟာသူမကိုတဖြည်းဖြည်းသေဆုံးမှုစီတွန်းပို့နေတယ်လို့ဖြစ်လာပါတယ်ဒါပေမဲ့သေရမယ့်အနေကတတိရှိတဲ့ဂျိမ်းဖော့စတာကိုမသားဆီးနိုင်ခဲ့ပါဘူးသူမကအဆုံးထိကောင်းမှုအတွက်တိုက်ပွဲဝင်မှုဆုံးဖြတ်ခဲ့ပြီးတော့နောက်ပိုင်းမှာဘယ်ဂရီတယောက်ဖြစ်လာခဲ့ပါတယ်လိုကီအဗန်ညာကောမစ်တွေကိုမဖတ်ဘူးသူတွေဒီစူပါဟီးရိုးရုပ်ရှင်တွေကိုတကားမှမကြည့်ဘူးတဲ့သူတွေဆိုရင်ဒီဇာတ်ကောင်တွေကိုနားလည်ဖို့ခက်နိုင်ပါတယ်ဒါအပြင်မာဘယ်စာရေးသူတွေကလည်းဒီဇလန်တွေကိုပိုပြီးရှုပ်ထွေးအောင်ဖန်တီးထားပါတယ်ဥပမာအနေနဲ့တော်ရဲ့ဝမ်းကွဲညီကိုဖြစ်တဲ့လိုကီကိုကြည့်လိုက်ကြရအောင်မူရင်းဇလန်ပုံစံအရလိုကီယာဗန်ညာတွေကိုစတင်တိုက်ခိုက်တဲ့လူဆိုးကြီးတယောက်ပါဒါပေမဲ့ acid လို့ခေါ်တဲ့ comic series တစ်ခုထဲမှာတော့အရာအလုံးပြောင်းလဲသွားပါတယ်အဲ့ဒီဇာတ်လမ်းထဲမှာလိုကီကလူကောင်းဖြစ်သွားပြီးတော့သူ့ကိုတော်ကတော့
မကောင်းမှုရဲ့ပုံရိပ်တစ်ခုလိုဖြစ်သွားပါတယ်ဒီအရာအားလုံးဟာ Ruska ရဲ့လက်ကောတွေကြောင့်ဖြစ်လာတာပါသူကအချိန်တစ်ခုအတွင်းဇက်ကောင်တွေရဲ့ဇယိုက်တွေကိုပြောင်းပြန်လန်ပြစ်ခဲ့တာဖြစ်ပါတယ်အဲ့ဒီလိုခန်းကန်သားတွေပြောင်းသွားတဲ့အချိန်မှာလိုကီယာတခြားထိုက်တန်တဲ့စူပါဟီးရိုးတွေလိုပဲမီယိုနီယာ2ကိုအသုံးပြုဖို့ထိုက်တန်သူဖြစ်သတ်မှတ်ခံခဲ့ရပါတယ်ဒါပေမဲ့မူရင်းဇလန်းမှာတော့လိုကီယာဒီနဗျားလက်နက်ကိုအချိန်ချင်းကင်ဖို့ကြိုးစားခဲ့ပေမဲ့တခါမှမကင်နိုင်ခဲ့ပါဘူးဗီတာရေဗီကိုတော့မာပဲတကယ်တစ္ဆာရှိပရိသတ်တွေမှာပဲပေါ်ပြီးသိကြပါတယ်ဘာကြောင့်လဲဆိုတော့သူကကောမစ်တွေနဲ့ကာတွန်းစီးရီးတွေထဲမှာပဲအဓိကပေါ်လာတဲ့ဇာတ်ကောင်ဖြစ်လို့ပါရုပ်ရှင်ကြီးတွေထဲမှာတော့ဖန်နေသူတွေကဒီဇာတ်ကောင်ကိုရည်ညွှန်းထားတဲ့အချက်အချို့ကိုထည့်ထားပေမဲ့လူတိုင်းကသတိမထားမိကြပါဘူးမူရင်းကောမစ်ထဲမှာဗီတာရေဗီဟာမီးနက်ဆိုးတွေဖျက်ဆီးပစ်ခဲ့တဲ့ဂျိုးတလုံးမှာနေထိုင်နေသူပါအောင်မဲ့ကောင်းလောက်အောင်အသက်ရှင်ကြံရင်ပြီးတဲ့နောက်သူနဲ့အခြားကြံရင်သူတွေဟာအာကာသယာဉ်တစ်စီးပေါ်တက်ခဲ့ကြပါတယ်ပြီးတော့အစောမရှိကျယ်ပြောတဲ့စကြဝဠာကြီးတွေကိုခရီးထွက်ခဲ့ကြပါတယ်တနေ့မှာတော်အဲ့ဒီရင်ထဲမှာလှည့်စားတတ်တဲ့တနဝါတွေရှိတယ်လို့ထင်ပြီးတော့ရင်ကိုတိုက်ခိုက်ခဲ့ပါတယ်အဲ့ဒီချိန်ကစပြီးတော့သူရဲကောင်းနှစ်ယောက်ကြားတိုက်ပွဲအစတင်ခဲ့ပါတယ်တိုက်ပွဲတွင်မှာဗီတာရေဗီကရုတ်တရက်မီယိုနီယာ2ကိုမြောက်လိုက်နိုင်ပါတယ်အဲ့ဒီချက်ကသူ့မှာစူပါဟီးရိုးတယောက်ရဲ့အနှစ်သာရရှိနေကြောင်းပြသလိုက်တာပါနောက်ဆုံးမှာအိုနေကဒီဇက်ကောင်အတွက် Storm Breaker လို့ခေါ်တဲ့နောက်ထပ်2အတစ်တက်လက်ဖန်တီးပေးဖို့ဆုံးဖြတ်ခဲ့ပါတယ်ဒီ2အတစ်ကအဗန်ဂျာ Infinity War ရုပ်ရှင်ထဲမှာလည်းခဏတာပေါ်လာခဲ့ပါတယ်ဓာတ်ဘူးဟာမာဗယ်ကောမစ်ထဲမှာအစော်ကားဆုံးနဲ့ဇယိုက်အဆိုးဆုံးဇက်ကောင်တွေတယောက်လို့ပြောလို့ရပါတယ်သူ့ကိုမြင့်မြတ်တဲ့စူပါဟီးရိုးတယောက်ဖြစ်သတ်မှတ်ဖို့ကတော့ခက်ပါတယ်ဒါပေမဲ့တော်ရဲ့တူကိုမြောက်နိုင်ခဲ့သူစည်ရင်းထဲမှာလေသူလည်းပါဝင်နေပါတယ်ဒီဇလန်ကိုမာဗယ်ကောမစ်ထဲမှာဖတ်နိုင်ပါတယ်ဒါဆိုဒီအချက်ကဘာကိုဆိုလိုတာလဲဒီတူကိုထိုက်တန်သူတွေပဲမြောက်နိုင်တယ်ဆိုတဲ့ဒဏ္ဍာရီကလိန်ညာထားတာလားမဟုတ်ပါဘူးအရာအားလုံးတွေရှင်းပြချက်ရှိပါတယ်ဒီကိစ္စမှာလှည့်ကွက်များတဲ့လိုကီကဓာတ်ဘူးကိုမီယိုနီယာအတုတက်လက်ပေးခဲ့ပါတယ်ဒါပေမဲ့အတုဖြစ်နေတာဓာတ်ဘူးကိုတော်လိုပဲပြန်နှမ်းတာတူနဲ့ baseball ကစားတာတွေမလုပ်နိုင်အောင်မတားဆီးနိုင်ခဲ့ပါဘူးဝိတ်ဝီဇန်စီကနေဒီထက်ပိုပြီးဘာတွေမျောလင်းထားအောင်ပါမဂနီတိုနောက်ထပ်ပြောမယ်စူပါဘီလင်ကတော့မာပဲတခြားနာမည်ကြီးဇာတ်လမ်းတစ်ခုဖြစ်တဲ့ H-Man ဘက်ကဇက်ကောင်ပါသူကတော့မဂနီတိုပဲဖြစ်ပါတယ်မဂနီတိုဟာမြူတန်စူပါဟီးရိုးအဖွဲ့ရဲ့အဓိကရန်သူတစ်ယောက်ဖြစ်ပါတယ်ဒါပေမဲ့အဲ့ဒီကောမစ်တွေထဲမှာလည်းအဗန်ဂျာနဲ့ဆက်နွယ်တဲ့ညင်ညွှန်းချက်တွေပါဝင်နေပါတယ်ဥပမာအနေနဲ့ Ultimate H-Man series ထဲမှာဒီလိုမြင်ရပါတယ်မဂနီတိုဟာတန်လိုက်ဆက်ကွင်းတွေကိုထိန်းချုပ်နိုင်တဲ့သူ့ရဲ့အလွန်ထူးခြားတဲ့စွမ်းအားကိုအသုံးပြုပြီးတော့တော်ရဲ့သူကိုထိန်းချုပ်သိမ်းပိုက်ခဲ့ပါတယ်ပြီးတော့ကမ္ဘာတဝန်းမှာကြောက်မက်ဖွယ်ဘေးရန်တွေဖြစ်ပေါ်စေခဲ့ပါတယ်ဒီလိုလုပ်ရတဲ့ရည်ရွယ်ချက်ကလူသားမျိုးနွယ်ကိုဖျက်ဆီးပြီးတော့ကမ္ဘာပေါ်မှာမြူတန်တွေရဲ့အုပ်ချုပ်မှုကိုတည်ဆောက်ဖို့ပါကံကောင်းစွာနဲ့ပဲသူ့လမ်းမှာတတိရှိတဲ့ဘက်ဂရီနဲ့တွေ့ခဲ့ပါတယ်ဘက်ဂရီကမဂနီတိုရဲ့လက်ကိုဖျက်ပစ်နိုင်ခဲ့ပါတယ်အဲ့ဒီနောက်နီဖြူရီကလည်းလူဆိုးကြီးကိုတတိဝင်လာအောင်နားချပြီးတော့မီယိုနီယာ2ကိုမူလပိုင်ရှင်စီပြန်ပေးဖို့စီးရုံးနိုင်ခဲ့ပါတယ်စူပါမန်ဒီစီးထဲမှာဒီဇက်ကောင်တယောက်ဘာလို့ပါနေတာလဲလို့ရာရာတို့တွေးမိကြမှာပါတကယ်တော့ဒါအမှားမဟုတ်ပါဘူး1996ခုနှစ်မှာမာဗယ်နဲ့ဒီစီတို့ဟာစကြဝဠာနှစ်ခုကိုဖျက်ကျော်ပေါင်းစည်းထားတဲ့ကောမစ်တစ်ခုကိုထုတ်ဝေခဲ့တာကိုရာရာတို့သိနိုင်ပါတယ်ဒါပေမဲ့စကြဝဠာနှစ်ခုရဲ့ဇက်ကောင်တွေမျက်နှာချင်းဆိုင်တွေ့ကြတဲ့ဇလန်းကတော့အဲ့ဒီတစ်ခုတည်းမဟုတ်ပါဘူး2003ခုနှစ်မှာလည်း JLA Avenger လို့လူသိများတဲ့ဇလန်းထဲမှာဒီလိုဖြစ်ခဲ့ပါတယ်ဒီဗာဂျင်ထဲမှာစူပါဟီးရိုးအဖွဲ့နှစ်ဖွဲ့ဟာစကြဝဠာများစွာကိုတစ်ခုပြီးတစ်ခုဖျက်ဆီးနေတဲ့လှည့်စားတတ်တဲ့နဖျားခရိုနာကိုအတူတိုက်ခိုက်ခဲ့ကြပါတယ်ဆုံးဖြတ်ချက်ချရမယ့်တိုက်ပွဲတစ်ခုမှာတော်အတူတူကိုစူပါမန်စီကိုစိတ်လိုလက်ရပေးလိုက်ပါတယ်အကြောင်းကတော့လူတိုင်းအမြင်ရအဲ့ဒီရန်သူကိုဖျက်ဆီးနိုင်တော့တဲ့အင်အားရှိသူကစူပါမန်တယောက်တည်းဖြစ်နေလို့ပါမီယိုနီယာသူအပြင်စူပါမန်ကရင်မေဒီကရဲ့ဒိုင်းကိုလည်းလက်ခံရကြီးခဲ့ပါတယ်ဒါပေမဲ့အဲ့ဒါလည်းခဏတာပဲဖြစ်ပါတယ်စီရီပရိတ်တာချိုးကတော့ဒီဇလန်ကစူပါမန်ရဲ့ကြီးမြတ်မှုကိုတတ်သိပြတာမဟုတ်ဘူးလို့ယုံကြည်ကြပါတယ်အဲ့ဒီစာအိုနေကအချိန်တိုအတွင်းမှာစူပါမန်ကိုထိုက်တန်သူဖြစ်တမင်သတ်မှတ်ပေးခဲ့တာလို့ဆိုတဲ့ theory လည်းရှိပါတယ် Red Hawk မာဗယ်စကြဝဠာရဲ့သစ္စာရှိတဲ့ပရိသတ်တွေမှာပဲ Red Hawk မှာနေရာဘာချင်းတစ်ခုရှိတယ်ဆိုတော့သိကြပါတယ်အဲ့ဒီဇက်ကောင်ကမူလာဟောနဲ့စတင်ကြတဲ့ကအဓိကရန်သူလိုဖြစ်နေခဲ့တာပါ Red Hawk ဟာတကယ်တော့ဗိုလ်ချုပ် 30S Raw ဖြစ်ပါတယ်သူကအချိန်တစ်ခုအတွင်း Hawkbuster အထူးတပ်ဖွဲ့ကိုဦးဆောင်ခဲ့သူပါဒါပေမဲ့ပြဿနာတစ်ခုရှိပါတယ်ဗိုလ်ချုပ်ရဲ့သမီးက Hawk ရဲ့လူသားပုံစံဖြစ်တဲ့ Bruce Banner ကိုချစ်နေပါတယ်နောက်ပိုင်းမှာတော့သူမ Bruce Banner နဲ့တော့လက်ထပ်ခဲ့ပါတယ်စိတ်ပြတ်အားငယ်သွားတဲ့ Raw ဟာ Hawk ကိုလိုက်လံဖမ်းဆီးနိုင်မှုသူကိုယ်တိုင် Hawk ရဲ့အနီရောင်မိတ်တူတယောက်ဖြစ်လာဖို့ဆုံးဖြတ်ခဲ့ပါတယ်နောက်ဆုံးမှာတော့ဇက်ကောင်နှစ်ယောက်ဟာတကယ်တိုက်ခိုက်ကြတော့မယ့်အချိန်ရောက်လာပါတယ်ဒါပေမဲ့ရုတ်တရက်တော်ကအဲ့ဒီတိုက်ပွဲထဲကိုဝင်လာပါတယ်အဲ့ဒီချိန်မှာ Raw ကမီယိုနီယာ2ကိုပထမဆုံးချိန်ထိသွင်းနိုင်ခဲ့ပါတယ်ဒါပေမဲ့ပိုပြီးစိတ်ဝင်စားစရာကောင်းတဲ့အပိုင်းကအဲ့ဒီနောက်မှဖြစ်လာတာပါဇက်ကောင်နှစ်ယောက်ဟာကောင်းကင်ကိုတက်သွားပြီးတော့အာကာသနဲ့ပြန်တန်းသွားကြပါတယ်အဲ့ဒီချိန်မှာပဲမီယိုနီယာ2ရဲ့စွမ်း
ရုတ်တရက်လုံးမလုံးတော့တယ်လို့ဖြစ်သွားပါတယ်အဲ့ဒီလိုနဲ့လူဆိုးကြီးကအော်ရင်ရဲ့သားတော့ကိုသူ့ကိုယ်ပိုင်လက်နက်နဲ့ပဲပြန်ရိုက်နှက်နိုင်ခဲ့ပါတယ်ဆေးဘာဆာဖာ2016ခုနှစ်မှာမာဗယ်ကတားနှုတ်ကနှစ်သားမောင်းများစွာအနာဂတ်ကိုခရီးသွားပြီးတော့သူ့ကိုယ်သူအိုမင်းနေတဲ့ပုံစံနဲ့တွေ့ရတဲ့ comic series တစ်ခုကိုထုတ်ဝေခဲ့ပါတယ်အနာဂတ်မှာတော့ဒီလူဆိုးကြီးဟာကမ္ဘာကိုအပြည့်အဝသိမ်းပိုက်နိုင်ခဲ့ပြီးတော့စူပါဟီးရိုးအားလုံးကိုပျက်စီးနိုင်ခဲ့တာကိုတွေ့ရပါတယ်အသက်ရှင်ကျန်ရစ်ခဲ့သူတွေကတော့ Hawk နဲ့ Ghost Rider ပဲဖြစ်ပါတယ်ဒါပေမဲ့ Hawk ကမြောက်ခန်းတစ်ခုမှာတန်ကြိုးနဲ့ချီနှောင်ခံထားရပါတယ် Ghost Rider ကလည်းတားနှုတ်ရဲ့အာဏာရှင်အုပ်ချုပ်မှုကနေကမ္ဘာကြီးကိုလွတ်မြောက်အောင်လုပ်ဖို့လုံလောက်တဲ့အင်အားမရှိသေးပါဘူးဒါပေမဲ့ Marvel ဆက်ကြော်လာတဲ့ကဇလန်တစ်ပုဒ်ဟာဒီလိုနဲ့ဆုံးသက်သွားလို့တော့မဖြစ်ဘူးမဟုတ်လားသိကြပါတယ်ဒီလိုနဲ့မပြီးနိုင်ပါဘူးထွက်ပေါက်လုံးဝမရှိတော့ဘူးလို့ထင်ရတဲ့ချိန်မှာတားနှုတ်ရှေ့မှာဆေးဘာဆာဖာရုတ်တရက်ပေါ်လာပါတယ်လူဆိုးကြီးကဘာကြောင့်မှပေါ်လာတာလဲလို့မေးတဲ့အခါမှာဆေးဘာဆာဖာဒီလိုပြန်ဖြေပါတယ်ကျွန်တော်ကထိုက်တန်တဲ့သူဖြစ်လာဖို့ကြိုးစားနေတာပါဘရာလာတို့ခံမှန်းနိုင်တယ်လို့ပဲနောက်ခိုင်းတဲ့မှာဆေးဘာဆာဖာတော်ရဲ့သူကိုကင်ပြီးတော့အင်အားကြီးတားနှုတ်ကိုစားနေတိုက်ခိုက်ပါတော့တယ်ကံမကောင်းစွာနဲ့ပဲသူကအနိုင်မရခဲ့ပါဘူးဘယင်သားနှုတ်ကလူဆိုးကြီးဘက်ကနေဝင်ကူခဲ့ပြီးတော့ဒွန်းသားနဲ့စူပါဟီးရိုးထိုးပေါက်ပစ်ခဲ့ပါတယ်ရန်နော့အဗန်ညာဖွဲ့ထဲမှာအတွင်းစစ်ဖြစ်နေတဲ့အချိန်မှာလူတွေကမိုးချိုးနဲ့ဖျားတော်ပျောက်ကွယ်သွားပြီလို့ထင်နေခဲ့ကြပါတယ်တော်မရှိတော့တဲ့အတွက်စူပါဟီးရိုးဘက်အင်အားတိတိတတ်တာရောနေသွားပါတယ်ဒါကြောင့်လက်ဝဲတစ်ခုသုံးမှုလိုအပ်လာပါတယ်တကယ်တော့ညံကောင်းတဲ့တိုနီစတက်ဟာဒီအခြေအနေမျိုးကိုအရင်ကတည်းကတွေးထားခဲ့ပြီးသားပါအဗန်ညာတွေပထမဆုံးသွေးဆုံတဲ့အချိန်မှာသူကတော်ရဲ့ခေါင်းကသပင်တစ်ချောင်းကိုယူပြီးတော့တင်ထားခဲ့ပါတယ်အဲ့ဒီသပင်ရဲ့ကိုကြီးနဲ့သူကသူ့ရဲ့အင်အားကြီးမိတ်ဆွေတော်နဲ့ဆင်တူတဲ့မိတူတယောက်ကိုဖန်တီးနိုင်ခဲ့ပါတယ်ဒါပေမဲ့အဲ့ဒီမိတူဟာမူရင်းတော်တဲ့အများကြီးပို့ပြီးအန်ရများတဲ့ဇယိုက်ရှိပါတယ်ရနာရော့မှာ Orin Force ကိုမရရှိသေးခင်ကတော်ရဲ့စွမ်းအားတွေနဲ့အသိပညာအားလုံးရှိနေပါတယ်သူ့မှာနဗျာဆန်တဲ့ခန္ဓာရည်စစ်တီတော်ယူစိတ်နဲ့မြုံနယ်လောက်အောင်ကြီးမားတဲ့အင်အားလည်းရှိပါတယ်သူ့မှာမိုးချိုးနဲ့လျက်စီးကိုထိန်းချုပ်နိုင်တဲ့ကိုယ်ပိုင်တူတလက်လည်းရှိခဲ့ပါတယ်ဒါပေမဲ့မီယိုနီယာနဲ့မတူတဲ့ချက်ကတော့သူ့ကိုတခြားလူတွေလည်းမြောက်နိုင်တာပါတော်ရဲ့မီယိုနီယာတူကိုလည်းဒီမျိုးဗီဇာမိတူဇက်ကောင်ကအ13584ကိုသွားခဲ့တဲ့အချိန်မှာခိုင်နိုင်ခဲ့မှုပါတယ် Squire ကနားတော့လိုက်ရင်ရေစရာကောင်းသလိုဖြစ်နေနိုင်ပါတယ်ဒါပေမဲ့ဘာပဲစက်ကြော်လာတဲ့ကဒုတိယတန်းသားဇက်ကောင်တယောက်ဖြစ်တဲ့ Squire ကလည်းတော်ရဲ့တူကိုမြောက်နိုင်ခဲ့တဲ့ထိုက်တန်တူတယောက်ဖြစ်ခဲ့ပါတယ်သူ့ရဲ့မကောင်းတဲ့မိတူပုံစံဖြစ်တဲ့ Airline နဲ့တိုက်ခိုက်နေချိန်မှာမီယိုနီယာတူက Squire ကိုကူညီပေးခဲ့ပါတယ်ရန်သူကိုနိုင်ယူပြီးတဲ့နောက်ဒီလက်နက်ကိုတော်ရဲ့မွေဆက်ကန်တူဖြစ်တဲ့ Jane Foster စီပြန်ပေးရခဲ့ပါတယ် The Rock ကောမက်တွေထဲမှာဖားတစ်ကောင်တော့တော်ရဲ့သူကိုမြောက်နိုင်ခဲ့ပါတယ်ဒါပေမဲ့ဒီဇက်ကောင်ရဲ့ဇလန်မြင်ရတဲ့လောက်အများကြီးပို့ပြီးတော့ဝမ်းနည်းစရာကောင်းပါတယ်အစာပိုင်းမှာသူကစိုင်မွန်လို့ခေါ်တဲ့တာမန်လူတစ်ယောက်ပါသူကသူ့ဇနီးကိုခြေခွဲစရာကောင်းအောင်ဆုံးရှုံးခဲ့ရပါတယ်အလွန်စိတ်ပြတ်အားငယ်သွားတဲ့မုတ်ဆိုးကိုစိုင်မွန်ဟာတေဆုံးသွားတဲ့တူချစ်သူနဲ့စကားပြောနိုင်ဖို့ဆုံးမတစ်ယောက်စီကိုကူညီတောင်းခဲ့ပါတယ်ဒါပေမဲ့သူ့မှာအဲ့ဒီဝင်းကြီးခေါ်ပွဲအတွက်ပေးချစ်စရာငွေမရှိခဲ့ပါဘူးဒါကြောင့်အဲ့ဒီမျိုးသမီးကသူ့ကိုအပြစ်ပေးတဲ့အနေနဲ့ဖားတစ်ကောင်ပြေပြောင်းလဲပစ်ခဲ့ပါတယ်နောက်ပိုင်းမှာဒီဖားကလိုကီရဲ့လက်ကွက်ကြောင့်ဖားတစ်ကောင်ဖြစ်နေတဲ့တော်နဲ့တွေ့ခဲ့ပါတယ်ပြီးတော့တော်ရဲ့ရရားဆွဲတဲ့စိတ်တစ်ကောင်ကခွားနဲ့မတော်တဆဆွဲပြုံးမိခဲ့တဲ့မီယိုနီယာတူရဲ့စိတ်ပိုင်းလေးတစ်ခုကိုသူကကောက်ယူနိုင်ခဲ့ပါတယ်အဲ့ဒီလိုနဲ့ရေစရာကောင်းတဲ့တရော့ဆိုတဲ့ဇက်ကောင်ဖြစ်လာခဲ့တာပါဤပညာအရာပြောရရင်တရော့ကလည်းမီယိုနီယာတူကိုမြောက်နိုင်မှုအနေငယ်ထိုင်းနိုင်သူတယောက်လို့ဆိုနိုင်ပါတယ်ဒီနေ့ပြောပြခဲ့တဲ့ဇက်ကောင်တွေထဲမှာဘရာလာတို့အတွက်မထင်မှတ်သားဆုံးသူကဘယ်သူဖြစ်မလဲကရင်မေရီကလားစူပါမန်လားဒက်ဘူးလားဒါမှမဟုတ်ဖားစူပါဟီးရိုးတော်လားဘရာလာတို့ရဲ့အမြင်တွေကိုကောမန့်မှာရေးပေးခဲ့ကြပါဦးဒီလိုမာဗယ်စူပါဟီးရိုးနဲ့စိတ်ဝင်စားစရာကောင်းတဲ့ဇာတ်ကောင်တွေအကြောင်းအရာတွေကိုဆက်လက်ကြည့်ချင်နေဆိုရင်တော့ကျွန်တော်ရဲ့ channel လေးကို like နဲ့ subscribe လေးလုပ်ထားပေးကြပါဦးအားလုံးပဲကျမ်းမာချမ်းသာကြပါစေနောက်ဗီဒီယိုမှာပြန်တွေ့ကြမယ် I just had to let you know you're